မင်္ဂလာပါရှင်။MCN သတင်းဌာနရဲ့နေ့စဉ်ရုပ်သံသတင်းစီစဉ်ကနေကြိုဆိုပါရစေ။ဒီကနေ့မြန်မာတက္ကသိုလ်ထောင်တော်96ခုနှစ်တော်သတင်းလပြည့်ကျော်3ရက်ခရစ်နှစ်2019ခုနှစ်စက်တင်ဘာလ19ရက်တနင်္လာနေ့ညနေ6နာရီအထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီကနေ့မှာရှုစားကြရမယ့်သတင်းတွေမှာဆိုရင်တော့အာနန်ကော်မရှင်ကိုစန့်ကျင်ကန့်ကွက်နေရာတွေဟာနိုင်ငံရေးရည်ရွယ်ချက်တွေပါနေတယ်လ
sisit taung tat ye commission data khan ne twet song pi yo tabor tha re ko taung khan kae de chang thana nge ma sale de sin tai ma mu chang lu 15 u te song pi yo 17 u pyaung song ne ye tadin sale de rin ne tu tacha thu cha ye tadin ne ko tin sat pe taw ma phit par de aku parama u song ni ne anan commission ko san tin na ha lu myo ye ba da ye tin ma ka be နိုင်ငံရေးရည်ရွယ်ချက်တွေပါနေတယ်လို့ဒေါအောင်ဆန်းစုကြည်ကပြောကြားလိုက်ပါတယ်စစ်တမလား19ရက်နေ့ကအမေရိကန်နိုင်ငံနယူးယောက်မြို့ကိုရောက်ရှိနေတဲ့မြန်မာနိုင်ငံသားတွေနဲ့တွေ့ဆုံပွဲမှာဒေါအောင်ဆန်းစုကြည်ကအတည်လို့ပြောကြားလိုက်တာပါကိုယ့်အဖွဲ့အစည်းကိုယ့်နိုင်ငံရေးအဖွဲ့အစည်းရဲ့အကျိုးကိုကြည့်ပြီးနိုင်ငံအတွက်လောက်ကိုင်နေတဲ့ကိစ္စတစ်ခုကိုမအောင်မြင်စေချင်တဲ့စိတ်တွေထားတယ
ပါတယ်ရှင် နိုင်ငံပေါင်း 190 ကျော်ကလူငယ်တွေကနေဒါနိုင်ငံမှာတွေ့ဆုံကြမယ်ဝန်ညံဝေါ်ပွဲမှာတက်ရောက်ဆွေးနွေးနိုင်ဖို့အတွက်မြန်မာနိုင်ငံကလူငယ်တူဦးရွေးချယ်ခြင်းခံခဲ့ရပါတယ်ဒီကြောင့်ရပြည့်စုံကိုတော့ MCN သတင်းတော့နေမင်းခကပေးပို့ထားပါတယ်ရှင်ကမ္ဘာမှာရှိတဲ့နိုင်ငံပေါင်း 196နိုင်ငံကလူငယ်တွေတက်ရောက်ဆွေးနွေးမယ့်အဲ့ဒီပွဲမှာစစ်မြေပေါ်မှာတက်ရောက်ဆွေးနွေးဖို့နိုင်ငံ 30 ကလူငယ်အယောက်30ကိုပြန်လည်ရွေးချယ်ရမှာအရှိတောင်အာရှနိုင်ငံတွေတဲကမြန်မာနိုင်ငံသူလူငယ်ရေးတက်ကြွလှုပ်ရှားသူမတ်တင်သာရှင်လေးကိုရွေးချယ်ခံခဲ့ရတာပါ ချားသောနိုင်ငံတွေကအရန်ကိုစိတ်ဝင်စားတယ်မြန်မာနိုင်ငံဒီမိုကရေစီအပြောင်းအလဲတွေအများကြီးဖြစ်တယ်ဘလို့အခက်အခဲတွေရှိလဲဘလို့အောင်မြင်မှုတွေရှိလဲဘလို့အကြောင်းအရာတွေလက်ရှိဖြစ်ပျက်နေလဲသူတို့အရန်စိတ်ဝင်စားကြတယ်ဒါဒီစိတ်ဝင်စားတဲ့ပုံမှာကျွန်မအနေနဲ့ကိုရီတွေ့ရှိနေရတဲ့အကြောင်းအရာတွေလူငယ်တယောက်ရဲ့ခံစားချက်တွေကိုကျွန်မဒီမှာတွားရောက်ပြီးတော့သူတို့တွေနဲ့ဆွေးနွေးခွင့
မပေးခဲ့တာဖြစ်ပြီးခုနှစ်မှာတော့မြန်မာနိုင်ငံကဝင်ရောက်စကားပြောခွင့်ရမယ်မတ်တင်သာရှင်လဲရအာဆီယံဒေသတွင်းကိုစားပြုအနေနဲ့ရင်းချမ်းရင်းနဲ့လုံခြုံရေးဆိုတဲ့ခေါင်းစဉ်ကိုပြောဆိုဆွေးနွေးတော့မှာဖြစ်ပါတယ်ကိုရဲ့reasonable ပေါ့ဒီအာဆီယံဒေတာအတွင်းမှာဘာတွေဖြစ်ပျက်နေသလဲဆိုတဲ့အကြောင်းအရာတွေပြောခွင့်ရဖို့ဒါအခွင့်အရေးအများကြီးရပါတယ်။တစ်ချိန်တည်းမှာလည်းမြန်မာနိုင်ငံအကြောင်းအရာတွေမြန်မာနိုင်ငံထဲမှာမှကျွန်မပြောခွင့်ရမယ့်ခေါင်းစဉ်ကဒီ peace and security ငြိမ်းချမ်းရေးနဲ့လုံခြုံရေးဆိုတဲ့အကြောင်းအရာပေါ့နော်။ဒီအကြောင်းအရာပေါ်မှာအဓိကတော့ပြောရမယ်ဆိုရင်ဒီ extremism ဒီအစိုးရဝါဒတွေအစိုးရဝါဒနောက်အကြမ်းဖက်ဝါဒဒါတွေကိုလည်းအခြားနိုင်ငံတွေမှာဖြစ်နေတဲ့အကြောင်းအရာတွေကျမတို့ဝင်ရောက်ဆွေးနွေးရတဲ့အပိုင်းတွေလည်းရှိတယ်။ကိုယ်နိုင်ငံမှာဖြစ်နေတဲ့အစိုးရဝါဒတွေပေါ်မှာကိုယ်တွေဘယ်လိုတုံ့ပြန်မှုတွေလုပ်ခဲ့တဲ့အတွေးအမြင်ဘာတွေရှိလဲဆိုတာကိုကျမတို့ဒီကမ္ဘာပရိသတ်ပေါ့နော်။လာရောက်တဲ့လူငယ်တွေကိုရှင်းလင်းတင်ပြခွင့်ရမယ်။ဆိုတော့ဒါတွေပေါ်မှာအခြေခံပြီးကျမကတော့အတွေ့အကြုံပေါ်မှာအခြေခံပြီးလှုပ်ရှားမှုတွေပေါ်မှာအခြေခံပြီးရရှိလာတဲ့အတွေ့အကြုံတွေနဲ့ကျမရဲ့ထင်မြင်ယူဆချက်တွေကိုဝေမျှဝင်ရမှာဖြစ်ပါတယ်။ကနေဒါနိုင်ငံအော်တိုဝါမြို့မှာစက်တင်ဘာလ28ရက်နေ့ကနေအော်တိုဘာလ1ရက်နေ့အထိ4ရက်ကြာကျင်းပမယ်ဝမ်ယံဩလူငယ်တွေ့ဆုံပွဲကိုတက်ရောက်ဆွေးနွေးမဲ့မတ်တင်သာရှင်လဲရအမေရိကန်နိုင်ငံဂျာယီဝန်ကြီးဌာနကပေးအပ်တဲ့2016ခုနှစ်တက်တက်ဆလူငယ်ခေါင်းဆောင်စုကိုရရှိထားတဲ့သူလည်းဖြစ်ပါတယ်ခင်ဗျာ။အရာရီမြစ်ဆောင်မြစ်ညာမြစ်ဝမ်ရေအားလျက်စစ်စီမံကိန်းမြောင်လေလာစစ်စစ်သုံးသက်ရေးကော်မရှင်ကမြစ်ဆောင်စီမံကိန်းကြောင့်ရွှေ့ပြောင်းခဲ့ရတဲ့ကျေးရွာတွေကိုသွားရောက်ပြီးတော့ဒေသခံတွေနဲ့တွေ့ဆုံကသူတို့ရဲ့သဘောထားတွေနဲ့ခန်းစားချက်တွေကိုမေးမြန်းခဲ့တယ်လို့စက်တင်ဘာလ18ရက်နေ့ကသတင်းထုတ်ပြန်လိုက်ပါတယ်။နိုင်ငံတော်သမ္မတရုံအမိန့်နဲ့ဖွဲ့စည်းခဲ့တဲ့အဲ့ဒီကော်မရှင်ဟာစက်တင်ဘာလ16ရက်နေ့ကမြစ်ဆောင်စီမံကိန်းလုပ်ငန်းခွင်နေရာကိုသွားရောက်ကြည့်ရှုလေ့လာခဲ့ပြီးတဲ့နောက်ဒေသခံတွေနဲ့တွေ့ဆုံမေးမြန်းခဲ့တာပါ။ဒါအပြင်ကော်မရှင်အနေနဲ့စီမံကိန်းကိုလေ့လာသုံးသပ်ရမှာပြည်တွင်းပညာရှင်တွေတာမကလိုအပ်ပါကပြည်ပပညာရှင်တွေပါဆွေးနွေးညှိနှိုင်းတိုင်ပင်မှုတွေပြုလုပ်သွားမယ်လို့အဲ့ဒီထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်ရှင်။ဒ
တနင်္သာရီတိုင်းဒေသကြီးဘိတ်တောင်မြို့နယ်မှာရှိတဲ့အမှတ်3အလယ်တန်းကျောင်းဆောင်တဲ့ဆောက်လုပ်ဖို့အတွက်ကျောင်းဧရိယာအတွင်းကဆိုင်ခန်းတွေကိုဖယ်ရှားပေးဖို့အတိပေးထားပြီးမယ်လက်ရှိအချိန်ထိဖယ်ရှားပေးရမျိုးမရှိသေးဘူးလို့တာဝန်ရှိသူတွေကပြောပါတယ်ဒီကြောင့်ရပြေဆောင်ကိုတော့ MCN တရင်တော့ကေတွေကပေးဖို့ထားပါတယ်ရှင်ဘိတ်တောင်နယ်မြေမှာရှိတဲ့အမှတ်3အခြေခံပညာအလယ်တန်းကျောင်းအတွင်းမှာကျောင်းရမုံငွေရရှိဖို့အတွက် 재산간超설리간고미니아ငားရန်ခဲ့ပါတယ်အဲ့ဒီဆိုင်간超설리간တွေကခုနှစ်ခန်းကိုចောင်းဆောင်တစ်တိုးချဲဆောက်လုပ်ဖို့မလို့တာကြောင့်ဗိတ်မြို့နယ်ပညာရေးမှုယုံကတာဝန်ရှိသူတွေနဲ့ចောင်းဆရာမကြီးတို့ကအចောင်းကြားစာအကြံဉာဏ်ပေးဖို့ထားပေမဲ့လက်ရှိအချိန်ထိဖယ်ရှားပေးခြင်းမရှိသေးတာပါကျွန်မနေ့လည်းဈေးဆိုင်ရှိတယ်ဘယ်လိုမျိုးပြောချင်ရဲဆိုတော့ကိုယ့်ရဲ့ကိုရုပ်ကိုယ်တော်ကိစ္စကိုတော်
ตัวเนี่ยเสียมาเดี๋ยวเจ้าสาวอ่ะพี่อ่ะเจ้าอ่ะแล้วมาได้พี่เนี่ยเดี๋ยวจะอ๋อมีหลอนรวยเลยเนี่ยเลยเจ้าจะมารู้ว่าเจ้าสาวสาวไม่ต้องเจ้าเหยียดเสียมาเกี่ยวกับฟังไหมโอ้ทรายเปล่าเลยบ่ทรายเปล่าเลยมาแบบพี่จะเจ้าเสียมันเดี๋ยวเจ้าเหยียดเสียมาใส่แค่สุดก่อนหนีกูไม่ยอมเสียเดี๋ยวจะมารู้เลยใส่เปล่าเลยกูเสียมาเต็มใครกูเจ้าเอาเนี่ยเสียมาเดี๋ยวจะเจ้าใส่เปล่าเลยมาเต็มสุดเดี๋ยวไ
ဒီစိုင်းငန်းမြေနေရာတွေဟာကျောင်းပိုင်မြေဖြစ်ပြီးကျောင်းရံမုံငွေအတွက်နှစ်ချုံငါးရံပေးထားတာပါ ကျောင်းဆောင်တဲ့တိဆောင်ရံရှိပါကဖွင့်လှစ်ထားတဲ့ဆိုင်ကန်းတွေကိုအချိန်မီပြောင်းရွှေ့ဖယ်ရှားပေးရမယ်လို့ဆိုင်ကန်း၅ရံထားစဉ်ဒုံကရေကကြိုတင်အသိပေးထားတာဖြစ်တယ်လို့ပြောပါတယ်။အဲဟိုကျွန်တော်ဟိုတော့လောကရနေနေချော်လာတော့ကျွန်တော်တစ်ဆိုင်က၅၀ဝယ်ဟာ။ဒါဆောင်မကြီးတို့အိတ်ရှယ်လက်ထဲဟို။အခုတော့ဆိုင်ကန်းဖြူစုပြီးတော့ကျောက်ဆောင်တဲ့ဆောင်စုပြီးတော့ဘောနော်။အဲတော့
ဒီကဲကစီပွဲမှာကျတော့ကျွန်တော်တို့တဘောထားကိုမေးတယ်မေးပြီးတော့ကျွန်တော်တို့တဘောထားကိုအထက်တက်ပြောပြီးမယ်ဆိုပြီးသုတ်ရင်နေမှာစီပွဲခေါ်ပြီးတော့သုတ်ရင်နေကိုတော့စီပွဲခေါ်တော့လေးရင်နေတရေချောင်းဝါရင်နေမှာကျွန်တော်တို့စတ်ထားပါငားရနားတဲ့ဆိုင်ကမ်းပိုင်ရှင်တွေကတချို့ပိုင်ရှင်တွေကလက်ပြောင်းလက်လွယ်ငားရနားတွေပြန်လည်ရောင်းချတာတွေပြုလုပ်ထားတာကြောင့်လက်ရှိဆိုင်ကမ်းပိုင်ရှင်တွေအနေန
တက်ရောက်ပညာသင်ကြားနေတာလည်းဖြစ်ပါရဲ့ရှင်ညီမနိုင်ငံရဲ့ပထမဆုံးအထူးစီးပွားရေးဆောင်ဖြစ်တဲ့တိရဝါအထူးစီးပွားရေးဆောင်မှာနိုင်ငံပေါင်း19နိုင်ငံကကုမ္ပဏီတွေလာရောက်ယင်းနှီးမြှုပ်နှံမှုတွေပြုလုပ်ထားပါတယ်နိုင်ငံတကာကုမ္ပဏီ86ခုကလာရောက်ယင်းနှီးမြှုပ်နှံထားတဲ့အဲ့ဒီစီးပွားရေးဆောင်မှာစင်ကာပူအခြေစိုက်ကုမ္ပဏီတွေရဲ့ယင်းနှီးမြှုပ်နှံမှုကအများဆုံးဖြစ်ပြီးစုစုပေါင်းအမေရိကန်ဒေါ်လာတန်း390ကျော်ထိယင်းနှီးမြှုပ်နှံထားတာပါအခုချိန်မှာအထူးစီးပွားရေးဆောင်အပိုင်းကကိုသာအကောင့်ထည့်ဖို့ဆောင်ရွက်နေပြီးတော့နောက်မဲ့နိုဝင်ဘာလမှာတော့အထူးစီးပွားရေးဆောင်အပိုင်းခကိုအကောင့်ထည့်ဖို့တော့မှာဖြစ်ပါတယ်စီးပွားရေးဆောင်နှစ်ခုစလုံးကိုအကောင့်ထည့်ဖို့ပြီးရင်တော့အလုတ်ကိုင်ပေါင်း4000လောက်ကိုဖန်တီးပေးနိုင်မှာဖြစ်ပါတယ်ရှင်1990ပြည်နေကရုပ်ရှင်ဇာတ်ကားကိုပြန်လည်ရိုက်ကူးထားတဲ့မအေးပွင့်မြင့်မြင့်ဆန်းလမ်း30ရုပ်ရှင်ဇာတ်ကားကိုစတေမာလကွန်ပိုင်လောက်မှာရုံတင်ပြသတော့မှာဖြစ်ပါတယ်ဒီကြောင်းရာပြည်စုံကတော့ MCN သတင်းတော့ထက်အောင်ကပေးပို့ထားပါတယ်မအေးပွင့်မြင့်မြင့်ဆန်းလမ်း30ရုပ်ရှင်ဇာတ်ကားကိုစတေမာလ18ရက်နေ့မနက်ကရန်ကုန်မြို့တမ်လာရုပ်ရှင်ဟောမှာဒီပွဲအနေနဲ့ပြသခဲ့ပါတယ်1990ခုနှစ်ကနေအောင်ခင်တီရာထုံးလုံးနဲ့ရိုက်ကူးခဲ့ဒီဇာတ်ကားကိုဖန်တီးခဲ့တဲ့ဒါရိုက်တာတိဟကျော်စိုးဟာအနုပညာလောကကနေ15နှစ်ကျော်ပြောက်ွယ်နေရမှာပထမဆုံးပြန်လည်ရိုက်ကူးလာတဲ့ဖြစ်ပါတယ်ဒီဇာတ်ကားကိုပုံပေါ်ရမှာအခြားရုပ်ရှင်ဇာတ်ကားတွေနဲ့မတူတဲ့အချက်ကတော့အချိန်တစ်လကျော်ယူပြီးရိုက်ကူးခဲ့တာပါဟာအခက်အခဲရှိတယ်ဆိုတာငိုတွေကခက်ခဲမှာဆိုတာသိတယ်မင်းသားမင်းမီးကကျွန်တော်တို့မှသတ်မှတ်ထားတယ်လေရုပ်ရှင်ဇာတ်တကောင်ရက်20ပဲပေးရမယ်ရင်းနှီးဆွဲပေးရမယ်ဆိုမဲ့ကျွန်တော်ကမင်းသားမျိုးရိုက်တဲ့ခါမှာရင်းနှီးဆဲနဲ့မရတော့မှမရနိုင်ဘူးကျွန်တော်တလပေးရမယ်ပြောမှကျွန်တော်ရိုက်တာသူတို့ကလည်းသဘောတူတယ်ဘာလို့ဆိုတော့ကျွန်တော်ထိုင်ပြောမဟုတ်ဘူးလေနော်အလုပ်တွေဖြစ်တဲ့အတွက်မလို့ action တွေလုပ်ရတဲ့အတွက်မလို့ကျွန်တော်တလတောင်းလိုက်ပါတယ်တလတောင်းရခြင်းအကြောင်းကြီးကလည်းခုနကလိုပါကျွန်တော်ကတရားကျော်ဆိုပြန်ဝင်တဲ့ခါကျတော့ခုနကလိုတာမန်ကားလေးနဲ့သွားရိုက်လို့မရဘူးသူများနဲ့မတူတဲ့ရိုက်ချက်သူများနဲ့မတူတဲ့အပြောဆိုသူများနဲ့မတူတဲ့ setting အနေထားလေးတွေကျွန်တော်တင်ပြမှာပြိသက်ကကျွန်တော်စိတ်ဝင်စားပါလေအခုဇာကမှာခေါင်းဆောင်မင်းသမီးဖြစ်အင်းမြတ်သူကတေးဥဆောင်လာပြီးနေမင်းကခေါင်းဆောင်မင်းသားဖြစ်တေးဥဆောင်လာပါလေအရှင်ဇာလန်းတွေကိုအခြေခံထားတဲ့ဒီဇာကမှာမင်းသမီးအင်းမြတ်သူကဇဝင်ကအားလုံးကိုမြန်မာလုံးကြီးဝှစ်စီပြီး
ပြုဆောင်ခဲ့ရတာလည်းထူးခြားမှုတစ်ခုဖြစ်ပါတယ်။ဒီမအေးပွင့်ထမင်းဝီဘီဖိုက်တင်းချတာလို့မြင့်သူရန်သဘောကြပါဆိုတော့မြန်မာအငွေ့သက်ပါတယ်ရှင်။ဟုတ်တယ်မြင့်သူအရှင်ကတော်များဆိုအများအားလွတ်လပ်အောင်ဆိုဘောင်းမီနဲ့အများချလိရှိရတယ်။ဒါပေမဲ့ဒီကမှဒရိုက်တာလုံးဝထမင်းနဲ့ပဲကြရမှာပေါ့တော့ဟုတ်တယ်ဖြင့်ပြန်လဲပြန်ကြည့်တဲ့အခါကျတော့ထမင်းနဲ့ချတာကိုယ်ဗမာမတယောက်ချတယ်ဆိုတဲ့ feeling ခံစားရတယ်။ဘောင်းမီနဲ့ဆိုအဲ့လိုမျိုးတေအပြည့်ဝမရဘူး။ဘာနာဆိုတော့အဲ့ဒါကိုမြင့်သူကြည့်မှပဲပြန်သိတယ်။မကြည့်တဲ့ခါကျချတဲ့ခါကျသဘောကျတယ်ဒီဟိုမခုတ်တွေလေးတွေပေါ့နော်ဒီကန်နာတွေပြူတာတွေပေါ့နော်အဲ့လိုမျိုးလေးနောက်အဲ့လိုလက်မြောင်ခါလေးမခုတ်တွေပေါ်သွားတာလေးအဲ့လေးကနည်းနည်းလေးလူလေးစိတ်လှရှားမှုလေးပေးရလို့မြင့်သူခံစားရတယ်။မအေးပွင့်မြင့်မြင့်ဆန်းလမ်းသုံးဆယ်ရုပ်ရှင်ဇာတ်ကားကို2014ခုနှစ်ကရိုက်ကူးခဲ့တာဖြစ်ပေမဲ့ထုတ်လုပ်သူအခက်အခဲကြုံတွေ့ခဲ့တာကြောင့်ရုံတင်ပြသရေးမှာနှောင့်နှေးခဲ့ရတာဖြစ်ပြီးအခုစက်တင်ဘာလကုန်မှာရုံတင်ပြသသွားမှာဖြစ်ပါတယ်ခင်ဗျာ။ထိုင်းနိုင်ငံမှာလူပေါင်း150ကျော်တင်ဆောင်လာခဲ့တဲ့ဆက်လက်တဆင်စက်တင်ဘာလ18ရက်မနေ့ကတိမ်းပေါက်ခဲ့တာကြောင့်အနည်းဆုံးလူ15ဦးသေဆုံးပြီးတော့11ဦးပျောက်ဆုံးနေပါတယ်။ဆက်လက်တိမ်းပေါက်မှုဟာ UNESCO ရဲ့ကမ္ဘာ့အမွေအနှစ်ဒေသအဖြစ်သတ်မှတ်ထားတဲ့အယုဒ္ဓယာမြို့ကြောက်ဖရားမြစ်ထဲမှာဖြစ်ပွားခဲ့တာပါ။လူတွေအပြည့်အကျပ်တင်ဆောင်လာတာကြောင့်ဆက်လက်တိမ်းပေါက်ခဲ့တာဖြစ်ပြီးတော့အဲ့ဒီဆက်လက်တိမ်းပေါက်မှုကြောင့်နောက်ထပ်လူ40လောက်လည်းထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။လက်ရှိခွင့်ပြုထားတဲ့မပုံတင်လိုင်စင်အရဆက်လီမောင်းသူတွေဟောင်းခီးတဲ့50ထက်ပိုတင်ခွင့်မရှိပါဘူးလက်ရှိမှာတော့ဆက်လီမောင်းသူ3ဦးကိုစစ်ဆေးမေးမြန်းဖို့ဆင့်ခေါ်ထားကလူသေးစင်မှုဆက်လီမပုံတင်ခွင့်ပြုချက်ကိုချိုးဖောက်မှုမစင်မချင်းမောင်းနေမှုတို့အတွက်အမှုဖွင့်အရေးယူထားပြီးတော့အပြစ်ရှိရလို့ထင်ရှားရင်တော့ထောင်ဒဏ်10နှစ်ထိချမှတ်ခံရမှာဖြစ်ပါတယ်ရှင်MCN သတင်းဌာနကနေညနေ6နာရီအထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုစုစည်းတင်ဆက်ပေးခဲ့တာဖြစ်ပါတယ်။နောက်နေ့မှာဆိုလို့ရှိရင်လည်းတခြားထူးခြားတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်လို့စောင့်မျှော်ကြည့်ရှုကြဖို့တိုက်တွန်းလိုက်ပါတယ်။ထုတ်လွှင့်ခဲ့တဲ့ MCN သတင်းဌာနရဲ့နေ့စဉ်ရုပ်သံသတင်းအစီအစဉ်ကို www.mcntv.news နဲ့လူမှုကွန်ရက် Facebook စာမျက်နှာပေါ်မှာတော့ MCN TV News နာမည်နဲ့ရှာဖွေကြည့်ရှုနိုင်မှာဖြစ်ပါတယ်။MCN သတင်းဌာနရဲ့နေ့စဉ်ရုပ်သံသတင်းအစီအစဉ်ကိုကြည့်ရှုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်။ကျမဗျူလာဦးပါရှင်။